mingla ba nyama name amita jaw phit par de eh tin ni lot tae pwa ya ro myama nai ngan ma dpu so rae university ne thai nai ngan dpu so rae university collab lot pi yo lat mat yi thu de pwa ba di ma jaw lo le amita ka ဟိုဘယ်လိုပြောရမလဲအဲဒီကြောင်ရဲ့ပေါ့နော်ဖိုတိုကော်မရှယ်အနေနဲ့လည်းမတိုက်ရိုက်ပေးထားရယ်ရိုက်ပေးထားရယ်ဆိုတော့ပြီးတော့ဆရာနာမှာလည်း2019လောက်တော့ leadership နဲ့ပတ်သက်တာမျိုးလေးသင်ပွဲပေါ့သင်ပွဲဆိုတော့အဲဆရာဒီပွဲလေးဖိတ်လို့အဲဆရာ request လုပ်တဲ့အတိုင်းကြောင်ကိုစုံလင်းနေပေါ့အဲတက်ဖြစ်တာပါဟုတ်ခုလက်ရှိကတော့ MRT4 နဲ့ပေါ့နော် MRT4 နဲ့အရင်ရှေ့မှာတော့သစ္စာဆိုတဲ့ series ပြီးသွားပြီးတော့အခုအမုံရဲ့အလွန်ဆိုတဲ့ series ရိုက်နေပါတယ်ဟုတ် MRT4 နဲ့လည်းကြောက်ဒါတော့ဟိုအရင်ကတည်းကတော့အဲ့လိုစိတ်ကူးရှိရပါလေစိတ်ကူးရှိရဆိုတော့စပြီးတော့ join တဲ့အချိန်မှာလဲကိုဗစ်ဒေဘာတွေဖြစ်သွားတော့ကိုဗစ်တွေပြီးသွားမှပဲညင်သွားမှဒီ MRT4 ကနေကံပြန်ခေါ်ပြီးမှလက်တွဲဖြစ်တာပါဟုတ်ညီမကလေဒီဟာကိုငငယ်ကလေးကပေါ့နော်ဟိုတရုတ်ဆောင်တာရယ်လို့မဟုတ်ဒီအမှုပညာပိုးလေးပေါ့အဲတချင်းဆိုလဲဆိုကျင်တာပဲအဲအဲ့လိုကလေးကလေးကတချင်းစံလေးကြားရင်လဲကကျင်တာပဲအဲ့လိုလေးရှိခဲ့ရဆိုတော့အခုဒီအမှုပညာကိုစပြီးတော့လုပ်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်ရောက်တော့2018လောက်ပေါ့နော်ဒီလမ်းကြောင်းပေါ့လုံးဝသွားတော့မယ်ဆိုပြီးဆုံးဖြတ်လိုက်တဲ့အချိန်မှာညီမရန်ကုန်တယောက်တည်းပေါ့နော်ယူသွတ်ပြီးတော့တယောက်တည်းရောက်လာပေါ့ဟုတ်တောင်ကြီးရပါရှင့်တောင်ကြီးရအာရှမ်းတော့မဟုတ်ညီမဂျူးနဲ့ကရင်နဲ့ဆက်အမေကသဘောမတူပါရဲ့လို့တော့မဟုတ်ဘူးပေါ့နော်အမေကြောတော့လဲတောင်ကြီးမှာအဲ့လိုအိမ်နေပါတယ်ကထားခဲ့လို့ပြတ်ထားခဲ့လို့မရဘူးဆိုတော့အဲ့ဒါညီမကတယောက်တည်းလာခဲ့တာတယောက်တည်းလာတော့ဘာမှမပါဘူးအဲ့လိုပဲရအောင်လုပ်မယ်ကွာဆိုပြီးလာပြီးမှတိုက်ခန်းမှာအဲ့လိုပဲတယောက်တည်းရုံးကန်ခဲ့ရပါပေါ့အစားတောက်တည်နေထိုင်ရအစားအဆုံးပေါ့နော်အင်ထာဦးစီးကိုကကိုတယောက်တည်းဖြစ်သွားတော့အဲ့လိုတိတိလေးရအစားပေါ့ကိုကိုတိုင်းပဲလုပ်ခဲ့ရပါပေါ့လင်းချင်းမိရာကတော့လေညီမဟိုအားလောက်မှအဲ2020 2021လောက်မှလိမ့်ချိတ်မိရအဲ့ဒါအဲ့ခေရောက်မှသူကအွန်လိုင်းကနေပြီးတော့ဖောင်ခေါ်တာဆိုတော့အဲ့ရဲ့ဖောင်ကိုတွေ့ပြီးမှရှောက်လိုက်တယ်အဲရှောက်ပြီးတော့မှအဲ့မှာအင်တာဗျူးတွေအဆင်ဆင်ဖြေရအောင်ဖြေသွားပြီးတော့မှနောက်ဆုံးဖိုင်နယ်အထိပါသွားဟုတ်ရှေ့ကာလမှာတော့ခက်ခဲခဲ့တာပေါ့နော်ခက်ခဲခဲ့ဆိုတာဆက်ဆက်ချင်းရန်ကုန်ရောက်လာတဲ့အချိန်မှာအတွေ့အကြုံလည်းမရှိဘူးဆိုတော့ဟိုကိုအလုပ်လုပ်တာတွေဆုံးဖြတ်ချက်မှာခဲ့ရမျိုးတွေရှိခဲ့ပေါ့ဆုံးဖြတ်ချက်မှာခဲ့ရမျိုးတွေရှိခဲ့တော့အဲ့လို company တစ်ခုနဲ့အဲစာချုပ်ချုပ်ပြီးလိုက်တယ်အဲစာချုပ်ချုပ်မိလိုက်ပြီးတော့အဲ့ရဲ့ကမ္ပဏီတစ်ခုကနေပြီးတော့အဲ့လိုပေါ့တာဝန်ယူမှုတာဝန်ခံမှုအပြည့်မရှိဘဲနဲ့အဲဒီတိုင်းပြီးသွားရပေါ့အမေအဲ့အဲ့လိုမျိုးလေးတော့ရှိခဲ့တယ်အဲရှိခဲ့တဲ့ဟာဆိုရင်2000အဲတနှစ်ခွဲလောက်နှစ်နှစ်လောက်ကြာသွားမှာပေါ့နော် waste ဖြစ်သွားတာပေါ့အချိန်လေးအချိန်လေး waste ဖြစ်သွားပြီးတော့မှပထမဆုံးပြန်ပြီးတော့အတက်ပြီးတော့ဒီလမ်းကြောင်းကိုပြန်ရှောက်မယ်ဆိုပြီးစိတ်တကြရနေပြန်ထောင်လာတဲ့အချိန်ခါကျတော့ဟိုကအဆောင်နှစ်အိမ်မက်နေတန်းဆိုတဲ့ series ပေါ့နော်2018လောက်ကရိုက်တာ2019မှာပြရအဲ့ရဲ့ series မှာအဲစိမ့်ဆိုတဲ့ character နဲ့ပြန်ရရတဲ့အခြေရောက်မှာ modi တွေပြန်ရပြီးတော့အခုလိုမျိုးဒီလမ်းကြောင်းပေါ်ပြန်လှုပ်ဖြစ်တာပေါ့လှုပ်ချင်နေရပဲအဲ့လောက်ခက်ခဲခဲ့လဲလေကိုပါကိုရာအဲ့လိုခွေခောက်ပြီးတော့စိတ်ဓာတ်တွေကျပြီးတော့ဟို weight တွေက96ပေါင်ကြီးဖြစ်လို့ဖြစ်အဲ့လိုမျိုးတွေဒါဖြစ်နေဒါပေမဲ့စိတ်ကတော့ဒီဟာကိုလုပ်ဖို့ရန်ကုန်လာတာဖြစ်တဲ့အတွက်ဒီဟာကိုလုပ်ဖို့လုပ်မယ်ဆိုတဲ့စိတ်မျိုးတော့ဖြစ်နေရပါဘူး။အဲအမေကတော့အဆင်မပြေရင်အမေကတော့အမြဲတမ်း welcome ပေါ့နော်။လုပ်ချင်ရင်လုပ်။လုံးဝအဆင်မပြေတော့ဘူး။ပြန်လာချင်တယ်ဆိုလို့ရှိရင်အမေကအမြဲတမ်း welcome လုပ်တယ်ပေါ့နော်။ဟိုချုပ်ချယ်ထားမျိုးမရှိဘူး။အမေကျတော့အစအစအရာရာကိုအဲ့လိုဟိုဘောင်လေးထဲကနေပေါ့နော်ညီမကိုလွတ်လပ်ခွင့်ပေးထားရဲ့အရင်စူတင်တဲ့အချိန်မျိုးလောက်ပဲပြောတင်တဲ့အချိန်မျိုးလောက်ပဲအမေကပြောရရှိရဲ့အဲ့ဒါတော့အမေကိုကျေးဇူးတင်ရမှာပေါ့လေအဲအဲ့လိုမျိုးတော့မရှိခဲ့ဘူးဘာဖြစ်လို့လဲဆိုတော့ညီမလူတွေတိတ်ပြီးတော့စာတွေ့ရနဲ့မယုံတတ်ဘူးပေါ့နော်မယုံဘူးအဲ့လိုတန်တရားစိတ်များတယ်အဲ့လိုအခံလေးရရှိတော့အဲကိုကစိတ်ထရနေမတိုးမတန့်ဖြစ်တယ်ဆိုလို့ရှိရင်အဲ့လိုဆက်ပြီးတော့မပေါင်းတော့ဘူးတခါလေရောက်လို့ရှိရင်အဲ့လိုဆော့အဲ့လိုအကဲခတ်တာမှားသွားတဲ့အချိန်မျိုးတွေလည်းရှိခဲ့ရပါတော့အခုဆိုလို့ရှိရင်ကိုပင်နမအဲ့အကဲဖြတ်တာမှားခဲ့တဲ့လူတွေကကိုရဲ့ best friend တွေလို့ဖြစ်နေရပါဘောအဲ့လိုမျိုးလေးတော့ရှိခဲ့ရပါဘောဟုတ်အဲ့လိုတော့ဖြစ်တာပေါ့အရင်ပျော်တာပေါ့ပျော်ပြီးတော့အမေကိုပျော်ပြပြီးတော့ကက်မွန်ရမယ်ဆိုတော့လေသွားတာပဲကက်ပျော်တယ်အခုနောက်ပိုင်းမှာလာလေမတက်အဲ့လို second family လို့ဖြစ်နေရပါတော့ရန်ကုန်မှာအန်ဒီရဲ့တို့လေးလေးတို့မမတို့သူတို့တွေရှိရဲ့အဲသူတို့တွေနဲ့နေပြီးတော့မှမိသားစုဆိုတဲ့ vibe ကိုပြန်ရတာပေါ့အဲ့ရှေ့ပိုင်းမှာတော့တယောက်တည်းပဲအဲကိုဘေးမဖြစ်ခင်အထိတယောက်တည်းပဲတို့လည်းတယောက်တည်းပဲအားသနာတော့လေအခုအဲ့ရဲ့ပေါ့နော်အဲ့ရဲ့အဆောင်နဲ့အိမ်မက်နေတန်းဆိုတဲ့ series ပေါ့အဲ့ဒါရိုက်ဖို့အတွက်ဆရာမလိခတ်ကိုဆိုထားရပါနေပြီးတော့လာပြီးတော့ request လုပ်တာပေါ့နော်ကန်လန်းတာပေါ့ request လုပ်တာပေါ့ကန်
ဆရာငကိုတွေကအဲ့လိုဆရာရင်းဖြစ်တဲ့အတွက်ဆရာတည်ရအဲ့တည်တော့ပြန်ပြီးတော့အဲ့လိုပေါ့နော်ဆွဲခေါ်ပြီးတာပေါ့အဲ့လိုအချိန်ရောက်မှပြန်ပြီးတော့အားတက်ပြီးမှပြန်လုံနိုင်တာပေါ့အဲ့ရှိတော့ကတော့လုံးဝခွေခောက်ပြီးတော့ဂျုံဂျုံကြ115ပေါင်118ပေါင်လောက်ကနေဒီမှာ66ထိအဲ့လို2လအတွဲ2လ3လအတွဲလုံးဝပျံထတာတော့အလုပ်တွေလုပ်ရအောင်မယ်ပေါ့ပြီးတော့ဟိုကိုတယောက်တည်းဖြစ်တဲ့အတွက်ကိုတခုခုဖြစ်လဲကိုကကိုပဲဂယူးဆိုင်ရမှာဆိုတော့အဲ့လိုပေါ့နော်နည်းနည်းအကြောတော့မာတာပေါ့မသက်ငွေကြေးခက်ခဲတွေတော့အဲ့လိုတော့မရှိခဲ့ပါဘူးအမေကတော့ဆဆရရပတ်ဖို့ပေးရဆိုတော့အဲ့လိုကမရှိဘူးအဓိကစိတ်ကြရရပေါ့နော်အဲ့လိုစိတ်ကြကြအဲစိတ်ဆင်းရဲတဲ့တောင်မခံနိုင်ဘူးမစဲအဲ့လိုဖြစ်တာပေါ့အဲ့လိုလေးပဲရှိခဲ့ရပါအဲ MRT 4မှာပထမဆုံးကတစ္ဆာဆိုတဲ့စီးရီးအဲ့ထဲမှာမီဂျူးဆိုတဲ့ character လေးပေါ့နော်နည်းနည်းအယူမလေးပေါ့အဲ့ character လေးနဲ့ရိုက်ခဲ့တယ်အခုအမုံရဲ့အလွန်ဆိုတဲ့စီးရီးမှာခါကျတော့အခုလက်ရှိရိုက်နေတာပေါ့နော်ဝင်းသီရီဆိုရဲ character နဲ့ villain ဘတ်နည်းနည်းလေးရောက်တယ်ဟုတ်အဲအဲ့လိုတော့အခုကြည့်တော့အဲ့လိုတော့မရှိပါဘူးဆိုတော့ကိုကဒီဟာကိုလှုပ်ချင်လို့ဒီတဲ့ကိုရောက်ချင်လို့ကိုကအရှိမကြိုးစားခဲ့ရတယ် interview တွေစဉ်စဉ်ဖြေခဲ့တဲ့ဟာတွေပြီးတော့အချိန်ပေးပြီးမှ camp တွေဝင်နေခဲ့တဲ့ဟာတွေလည်းရှိရယ်ဆိုတော့အဲ့လိုမျိုးတော့အစီအစဉ်မရှိပါဘူးဟုတ်အဲ့လိုပါပဲအဲ့ဒါတော့သူတို့လူရွေးမှန်တယ်ပေါ့နော်အဲ့လိုပဲပြောရမှာပေါ့အဲညီမကတော့အရင်တော့ comment တော့မပေးတတ်ဘူးအဲ့မော်အဲ့လိုတော့ထင်တာပဲလူရွေးမှန်လဲသူတို့ရဲ့ဆုံးဖြတ်ချက်ပေါ့အမရယ်အဲ့ဒါတော့လူတကူစိတ်တမျိုးဆိုတော့အဲညီမတို့ဆိုလဲဟိုတွေ့နေလို့ရှိရင်တော့မှကြိုက်ချင်မှကြိုက်ပါလေရွေးချင်မှရွေးပါလေအဲ့လိုမျိုးသူတို့ကျော်သူတို့ဆုံးဖြတ်ချက်နဲ့သူတို့အဆင်ပြေမဲ့ထင်လို့သူတို့လက်သွဲထွားကြရဆိုတော့အဲ့လိုပါပဲအဲ့လိုတော့ထင်ပါရဲ့ဘာဖြစ်လို့လဲဆိုတော့ဟိုလူတစ်စိမ့်နှစ်ယောက်လေတစ်စိမ့်နှစ်ယောက်တယောက်နဲ့တယောက်တကယ်မချစ်ပဲနဲ့တော့အကြာကြီးတသက်လုံးအဲ့လိုမျိုးပုံအပ်ပြီးတော့နေနိုင်မယ်လို့မထင်ဘူးဟုတ်ဟုတ်အဲ့အဲ့လိုမျိုးတော့လေအခုကအလုံးနဲ့ပဲဟိုဟာဖြစ်နေရဆိုမစင်စားဖြစ်ဘူးအဲ့လိုကတော့ရှိမှာပါဆိုတော့ جماعه တော့မသိဘူးပေါ့လေဟုတ်အဲ့လိုအဲ့ဒါကတော့ balance ညရမှာပါမာရဲ့အချို့အရာတွေပြောတော့လေအုံနောက်၄၃မှစိတ်ဆန္ဒကြီးပဲနဲ့နှလုံးသားဆန္ဒကြီးပဲလိုက်လို့မရအောင်အုံနောက်နဲ့ရှင်ပြီးမှအဲ့လို balance ညပြီးမှသွားရမှာပေါ့ဟုတ်အဲ့ဒါတော့ဝမ်းသာပါရဲ့ဘာဖြစ်လို့လဲဆိုတော့ဒါကဟိုဒီလိုမျိုးဖြစ်အောင်လို့လေတို့ဖက်ကနေစ조사ထားရလို့အများကြီးရှိရလေ stress တွေအပြီးကဇလန်းတွဲတစ်ခုရိုက်ဖို့ ਆ ကြတော့လေအခန်းလေးကဆင်းလေးနည်းနည်းပဲပတ်ပါများများပဲပတ်ပါအဲ့လိုစိတ်နှရမျိုးပင်ပန်းရမျိုးအဲ့လိုမျိုးကတော့ရှိတာပေါ့ရှိရဆိုတော့ဒါတို့ရဲ့စ조사မှုပဲအရာထင်တယ်လို့ပဲပြောရမှာပေါ့လေအဲ့တော့ဝမ်းသာပါတယ်ဒါကြီးတော့မတုံ့တက်ပါဘူးညီမအခုမှစ조사နေသေးပါပြီးတော့အခုမှစပြီးမှလူတိမလို့ပေါ့နော်အဲ့လိုအနေထားပဲရှိပါတယ်ဟုတ်ပါရဲ့အခုကတော့အလုပ်တွေလုပ်လို့ရှိရင်ရတယ်ဆိုလို့ရှိရင်ရတဲ့ထရားနဲ့အများရန်လာတိုင်းပေါ့နော်အမေကိုအမေအတွက်စေဖို့ဖြစ်မိစားချင်တာစားဖို့ဖြစ်အဲ့လိုလေးပြက်ပြီးအများကြီးမဟုတ်ပေမဲ့လည်းဟိုသားသမီးတယောက်အနေနဲ့အမေကတော့ဘလောက်ပေးပါလို့တောင်းဆိုမှမဟုတ်ဘူးလေအဲ့တော့ညီမလည်းညီမတက်နိုင်တဲ့အတိုင်းအတာလေးထရားနေဒီမှာအများရန်ပို့ဖြစ်ပါအရင်တစ်ခါတော့မမျက်သူနဲ့ဆုံခဲ့ရပါတော့ညီမကအခုမှဒုတိယမြောက်ဆိုတော့ဆုံခဲ့တဲ့စီနီယာတိတ်မရှိသေးဘူးပေါ့နော်အဲပြီးတော့မမျက်သူနဲ့ဆုံခဲ့တယ်အခုကကျွန်မနန်းဆန္ဒလာထုံနဲ့ပြီးတော့မခိုင်နေစင်ဘူဝါရုံနဲ့ဆုံတာပေါ့အခုကတော့မခိုင်နေစင်ဘူဝါနဲ့အရန်ငွေချင်းဖြစ်နေရပါရဲ့လို့မျိုးလေးဟုတ်ချစ်ရပေါ့ဘာလို့လဲဆိုတော့လေအဲ့လိုရှူတရောက်လို့ရှိရင်အနေမ်းပေါ့နော်ဟိုနေပုံထိုင်ပုံလေးကအစအဲ့လိုကြကြော်လေးတတန်လေးပေါ့နော်အဲ့လိုမျိုးလေးတွေအစားတသေးလေးအစားပေါ်မှာရင်တို့နေပုံထိုင်ပုံလေးတွေအစားအတူတူရပါဘောအဲညီမတို့ဆက်အခုလိုပဲပေါ့နော်အခုထပ်ပို့ပြီးတော့စူးစမ်းပါမယ်ညီမဖက်ကနေပြီးတော့အခုရိုက်ထားတဲ့အမောင်ရဲ့အလွန်ဆိုတဲ့စီးရီးလေးထွက်လာလို့ရှိရင်လည်းအားပေးကြပါဦးလို့ပြောချင်ပါတယ်ပရိသတ်အားပေးတဲ့လူရောအားမပေးတဲ့လူရောလက်ခံတဲ့အထိစူးစမ်းကြပါမယ်လို့ပြောချင်ပါတယ်ရှင်